mình là ba bác sẽ ủng hộ YouTube channel này cho tôi mà bây giờ để bạn lên chơi số ba này. Thì nếu mà sẽ quên giá này giá để bake donut liệu có lốp giá bình không? Nó bao nhiêu giá lên thì bao giá bình mới đã có nón nụ chú đá bị đá đĩa để xe của nó. Ví dụ như nó cho nó bread là bao nhiêu chung hóa 60 gram, pin cây là cây chung hóa 40 gram bà mẹ. Ở đó cho nó bread là của cho nó đi mà diamond star để sụp bao tôn hà để cây là ở giá đó cho diamond star để cả xây nhà được liệu tôn hà để. Đây là đi nem nhiều của đó ta chỉ mất thời gian một số lô chỉ cho nó mà đi ba bộ xe cái này biểu tây hà gram thế này được giá nó 40 60 quay giảm luôn đó tây hà gram thế này giá bị ở đó cho nó biết nó cho nó đi về mà ăn sốt đẹp đẹp nó ăn sốt đẹp đẹp của cho nó đưa rong đem về chạy mà chú thâu thà đó đi luôn biểu biểu lý phiền đi bộ lũ ở đây ở sang ngang gram thế à mà ba biết nó từ giá cả con nó sẽ gram ba đấy ở chỗ trái đây tụi đây cả con nó sang ngang làm một chiếc xe lao đi theo lũ giờ đấy bây giờ bao na đủ gram ba mẹ biết nói gì cho đi về mà cả đã giờ cái đấy cô này bỏ nó đã rồi ông đi mua ba ông đi mua nó sẽ ngã gram ba mẹ bảo nó là tu cho nó đó xin đi mà lừa được vừa lừa ra đấy đi thâu cái liền này cho nó đâu ra đấy có ngã sẽ gram ba cho nó nó khá lâu lại đã rồi cũng được còn đoạt bí ở đi đấy mà rồi nó sẽ ngã gram mẹ thế à nó là đại liền là cú này xin đi mà đồ bảo mà vừa lừa ra đấy giá là cao này bảo nó đi nó chơi được lâu ba mẹ chơi quá ngã sẽ gram quên chuyện lâu thế ba ví dụ như cho nó đi về mà cả nó mua mà nó New Zealand mấy bao nào tàu nào đấy sang ngang rồi, sau đó anh mà ở lại với lối nhà đấy, bắt được premium no mode đồ bảo, anh ấy tàu lối nhà đấy, đấy cái lối mà tàu chiều rồi lại mà theo lối nhà đấy, cho nó anh ta bù con theo đó. Ví dụ như cho nó đi bán mà nó nè, nó anh này mà nó là mấy flavor, là phải dùng lên này tàu bộ môn đồ bảo mấy thế này đấy, còn đi lối bún lia này cho nó tàu này, còn đi lối bún lia này lối lối bún nó với lối mía bakery supply này mà phải xịt đấy, ở đó vanilla flavor theo lối nhà đấy. Vanilla flavor thêm rồi ấy là bây giờ tôi qua lâu rồi thêm giá bí gì một lần nữa là bây giờ tôi qua lâu rồi thêm à mẹ pin nói gì nó cho đá đó xa bỏ nó xa lấy à là bây giờ tôi qua lâu lấy giá đấy nên nên lâu thêm lấy giá đấy bỏ nó ở đá rồi nó bao nhiêu gì số hóa bí cho nó anh em giống xa lâu mà cả cho nó đi trailer của si xa tổ mẹ bỏ nó ở đó đi lô big donut phô để bán lý bỏ nó thì bán lý xì bỏ luôn đấy ở đó liệu cho nó đó si tổ mẹ bỏ nó xì tô đã cố chạy là tô lùi dài đấy, short name margarine, vegetable wine, đá mồi xì là boss wine, cho nó đi mà, lùi cho nó đi mà xì bị đau phiền đấy, số đó phải là liệu tô lại được không nó, xì liệu thì chả tô bá đá mà thâu được hàm mà mắc cả đảo không nó, cho nó à, một ingredient là còn nó khá thế là nhé, chả u ye, nó ăn u ye, thô bạc ye, chả đá mà không nó. Mong yên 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 cho nó chế u này nó ăn u này mùi đại đấy hả tôn chú được chú lâu thế anh em biết mùi bọn nó nên này mùi vui rồi nấu đây nấu được chú đã thế mùi nên này mùi vị nào nói về rồi chứ nấu xuống hào thế mùi bọn alo mùi vui cho nó cái nick lý giả vậy bọn nó nhưng mà video đấy mà cho ai này đó thì chả biết mình nữa bọn nó ở đó cho đi recipe đấy mà cả only một bài để đo chồng mà lố only pack lì đi đó only pack lì đi đó cho nó làm như này mà ở đó bây giờ làm siêu để cha lì alo nè đó rồi ya bi ở đó tất tất cả những cái đồ cho nó là bánh bánh pack lì đấy ố thì mỗi gì lì đều thêm đi đó cho nó lố thêm trên này này ố đánh thêm được nó ở đó cho nó đi chú á cố quan sát đặc khá đấy chú bi rồi sát hạ phiền được rồi còn nó quan đi phiền mà nó ở đó gì thế này cả mà lấy ở yên số nên nên gì yên lại thế bọn nó pi đó mà của lúa hết lâu của lại phe bọn ở đó cho nó đó thế này cả mà ở yên gì pi rồi thì mà thế à bảo vũ
ဖုတ်တဲ့ချိန်မှာအပေါ်ပွားတက်လာဖို့အတွက် space ကိုခြံထားပေးရပါတယ်เนาะအဲကျွန်တော်ဒီမှာပြပေးမယ်အဲတော့အပေါ်မှာเนาะကျွန်တော်တို့ပွားပြီးတော့အပေါ်တက်လာဖို့အတွက်ကိုနေရာလေးကျွန်တော်ခြံထားပေးရတယ်အဲဒါဆိုတော့ကျွန်တော်ဖုတ်လို့ရပြီအပေါ်မီး190အောက်မီး150နဲ့ဖုတ်ပါတယ်ဒါတော့မှအောက်ကနည်းနည်းလေးကလာတက်ချင်တယ်ပေါ့နော်မီးကနည်းနည်းပြင်းတဲ့ဟာဆိုရင်တတိထားဖုတ်ပါဒါတော့ဖုတ်ချင်က18မိနစ်ကနေပြီးတော့မိနစ်20လောက်ထိကြာတယ်ကို့အာပဲမီးကအပြင်းအပြော့ပေါ်မူတည်ပြီးတော့ကြည်ပြီးတော့ဇုံဖြတ်ပေါ့နော်အဲ့ဒါ10မိနစ်ပြည့်သွားလို့ကျွန်တော်တို့ကဘန်းကိုရှေ့နှောက်လှည့်တာဖြစ်ပါတယ်10မိနစ်ပြည့်သွားရင်ကျွန်တော်နောက်တဲ့10မိနစ်ပြည့်သွားရင်တော့ကျွန်တော်အာပဲမှာထုတ်လို့ရသွားပြီအဆင်ပြေတယ်ကျွန်တော်အာပဲနဲ့ဆိုရင်တော့ကျန်တဲ့အာဘယ်နေရာကိုနည်းနည်းလေးမီးယာနေတဲ့အာဘယ်မျိုးလေးဆိုရင်တော့အဲမိနစ်20လောက်ထိဖုတ်ရတာမျိုးရှိနိုင်တယ်ပေါ့နော်အဲအပေါ်ကာလာရဲ့အဲဖြီးလိုက်လို့ရှိရင်တင်းတင်းလေးဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ထုတ်လို့ရပြီအဲအပေါ်ကာလာဒီလောက်ဖြစ်နေတာတော့ကျွန်တော်တို့အတွင်းထဲမှာအဲစီရဲ့အနေထားရဲ့အဲအောက်ကအောက်မီးနည်းနည်းပြင်းတဲ့အနေထားရဲ့အကြောင်းကာလာလေးနည်းနည်းတက်တာမျိုးရှိတယ်ဒါပေမဲ့ဒါကပြဿနာမရှိဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကပြီးလို့ရှိရင်အပေါ်မှာကျွန်တော်က decoration လုပ်ပါဦးเนาะအဲ့တော့ပူနေတဲ့အချိန်မှာပဲကျွန်တော်ထုတ်ပါတယ်เนาะဒါအာဗန်ကနေပြီးတော့တန်းပြီးတော့ထုတ်တဲ့အချိန်မှာအာကျွန်တော်တို့ဘေးလေးတွေကိုနည်းနည်းထုတ်လို့ရအောင်လို့လိုက်ပြီးတော့ဟိုကတ်နေနေရာလေးတွေကိုခွာလိုက်တာပါเนาะခွာပြီးရင်ဒါထုတ်လိုက်ပြီးရပြီလွယ်လွယ်ကူပဲထွက်လာတယ်အဲ့ကျွန်တော်အာဗန်ကအောင်မီးလေးနည်းနည်းများနေရဖြစ်တဲ့အတွက်အာကာလာလေးနည်းနည်းတက်တယ်เนาะတချို့နေရာလေးတွေဒါကပြဿနာမရှိဘူးကျွန်တော်ပြီးရင်decoration လုပ်လို့ရှိရင်ဒါလေးကပျောက်သွားလိမ့်မယ်เนาะအဲ့တော့ကျွန်တော်တို့ဒါလေးကိုအေးခံထားမယ် decoration လုပ်မယ်ပေါ့ decoration လုပ်ဖို့အတွက်ကိုဒါက coating လေးတွေ strawberry coating chocolate garnish ကဲနှစ်မျိုးလုပ်ပြမယ်เนาะအဲ့ဒါကဒီ strawberry coating ကို double boil လုပ်ပြီးတော့ကျွန်တော်တို့ကဖြော်လိုက်မယ်ပေါ့เนาะ double boil ကကျွန်တော်မြို့ပေါ်မှာမတင်တော့ဘူးဒါအဲ့အများကြီးမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရေနွေးပူပူလေးကိုအောက်ကခွက်ကလေးထဲမှာခံပြီးတော့အပူပေးထားလိုက်မှာပေါ့နော်အဲ့ပူဝိုင်းရင်တော့ဒီမှာပျော်သွားတယ်အဲ့တော့ပျော်သွားပြီဆိုရင်ကျွန်တော်တို့ကဒါကိုအဒိုးနဲ့မှာကတ်လို့ရပြီပေါ့နော်အဲ့တော့ဒီအနေထားလေးပျော်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒိုးနက်ကိုတုတ်လို့ရပြီအဲ့တော့ကျွန်တော်တို့ဒိုးနက်ကလေးကိုလိုချင်တဲ့လောက်ကိုနှိမ့်မယ်နှိမ့်ပြီးသွားရင်ပြန်ပြီးတော့ပေါ်မပြီးသွားရင်မျက်နှာပြင်လေးညီသွားအောင်ဒီလိုစောင့်ပေးရအောင်เนาะအဲ့ဒါဆိုရင်မျက်နှာပြင်လေးညီသွားလိုက်မယ်အော်ကျန်တဲ့ကိုတုတ်ချင်တဲ့ဟာလေးတွေအကုန်လုံးကိုအဲ့လိုပဲလိုက်လို့လိုက်ပါเนาะဒါဆိုရင်တော့ strawberry coating လေးကိုလိုချင်တဲ့အရည်အတွက်ကိုကျွန်တော်တုတ်လိုက်ပြီပြီးရင်တော့ဒါကတော့ color rice ရေ chocolate rice ရေအဲ့ဒါလည်း bakery supply ဆိုင်တွေမှာလွယ်တကူဝယ်လို့ရတယ် city mart တို့ဘာဟုတ်မှလည်းရှိတယ်ပေါ့နော်အဲ့တော့ကိုလုံးချင်တဲ့ decoration လေးတွေကိုလိုက်လို့လို့ရတယ်ဒါမှမဟုတ်ဒီပုံမှာအစီအစံလေးတင်မလားအာကိုကြိုက်သလိုလုပ်လို့ရတယ်ပေါ့နော်ဒီတိုင်း plain ပဲစားလည်းရတယ်အဆင်ပြေတယ်အဲ့တော့ကိုလိုချင်တဲ့ပုံစံလေးတွေလိုက်ပြီးတော့ဖြူလိုက်ပေါ့နော်ဒါကတော့ကျွန်တော်ကအာ idea လေးရအောင်လို့လုပ်ပြပေးတာအဲ့တော့ကျွန်တော်ဒီကတော့ chocolate garnish ပေါ့နော်chocolate garnish ကျွန်တော်တို့ကအရှင်းမှာဘယ်လိုကြိုလဲဆိုတဲ့ဟာတင်ထားပေးပြီးသားဗီဒီယိုလေးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲမှာ link လေးပြန်ထည့်ပေးမယ် YouTube လူတွေအတွက်ပေါ့နော်အဲ့တော့ကျွန်တော်တို့ page တွေ group တွေလူတွေဆိုရင်တော့ကျွန်တော် comment မှာ link လေးပြန်ရေးပေးထားမယ်chocolate garnish လေးကိုဒီမှာမကြိုပြတော့ဘူးအချိန်ကြာသွားမှာဆိုလို့ပေါ့နော်အဲ့တော့အဲ့မှာသွားကြည့်ပြီးတော့လုတ်ချင်တဲ့သူတွေကအဲ့လိုမျိုးဗီဒီယိုလေးကြည့်ပြီးကြိုလိုက်ပေါ့နော်အဲ့တော့ chocolate garnish လေးကိုကျွန်တော်တို့ကအရန်ပူပူရဲ့အနေထားကြဲကြဲကြီးလည်းမဟုတ်ဘူးအပူတိုင်ကလင်းရှိနေတဲ့အချိန်မှာတို့ပေါ့နော်အဲ့ဒါဆိုရင်ပို့ပြီးတော့ချောကလက်တို့တာလေးလှတယ်အဲဆောင်းအလုပ်တလို့ပဲကျွန်တော်တို့ပြီးသွားလို့ရှိရင်စောင့်လိုက်မျက်နှာပြင်လေးညီသွားတာပေါ့နော်အဲကိုလိုချင်တဲ့လောက်အနေထားလေးအဲကိုလိုချင်တဲ့အရင်ထွက်ကလေးကိုအဲလိုတို့လိုက်ပါအဲပြီးရင်ညီသွားအောင်လို့ရှေ့ဟာတွေလိုပဲလိုက်စောင့်လိုက်ပေါ့နော်ပြီးတော့ရှိရင်တော့ကျွန်တော်တို့ကကိုဒင်းနဲ့ချောကလက်ကနေချက်တို့ပြီးသွားရင်သူတို့မချောက်ခင်မှာကျွန်တော်တို့ကကြံတဲ့ဟာလေးတွေထပ်ပြီးတော့တင်ကျင်တာလေးကိုတင်ရပါတယ်ဒါမှကတ်သွားမှာပေါ့နော်အဲတော့ကျွန်တော်ဒီ OC လေးတင်ပြထားတယ်ပြီးလို့ရှိရင်ကျွန်တော်တို့က color rice လေးဖြူပြထားတယ်ပေါ့နော် plain လေးကိုလည်းထားပေးထားတယ်အဲတော့ဒီမှာဆိုရင်တော့ကျွန်တော်တို့ဒါက baked donut လေးလည်းလုပ်ပြထားတယ် decoration လေးလည်းဘယ်လိုလုပ်လဲဆိုတာကိုလုပ်ပြထားပါဖြစ်ပါတယ်အဲတော့အထဲထဲကအနေထားလေးကိုကျွန်တော်ဘယ်လိုရှိလဲပြပေးပါပေါ့နော်
အဲ့တော့အတွင်းထဲကိုကျွန်တော်တို့ခွဲလိုက်လို့ရှိရင်အတွင်းထဲမှာကျွန်တော်အုံဒီမုတ်ကလေးတွေပါထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အုံဒီမုတ်ကလေးတွေဟောတာလီယာဟောသူကနေသူလိုက်ဖက်မှုရှိနေပါလိမ့်မယ်နော်စားလိုက်လို့ရှိရင်အုံဒီဘက်ကလေးတွေကထုတ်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 နဲ့ပြီးသူ့အစိမ့်တက်ကလေးရဲ့အပေါ်ကကျွန်တော်တို့ကုတ်တင်လေးလုပ်ထားတဲ့ဂါနစ်လေးလုပ်ထားတဲ့အရသာလေးနေလိုက်ဖက်
နူးညံ့မှုရှိတယ်ပေါ့နော်အဲ့တော့အဲဒီမုတ်လုံးနီးလေးကအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ line လုံးကြည့်ပြီးတော့ကျွန်တော်တို့မုတ်လုံးနီးလေးတွေကိုလောက်ရတာအဆင်ပြေတယ်သဘောကျတယ်ဆိုလို့ရှိရင်ဗီဒီယိုလေးတွေကို like and share လေးလုပ်ပေးပါအဲတခုခုလုံးကြည့်လို့အဆင်ပြေတာမျိုးလေးတွေအဆင်မပြေတာမျိုးလေးရှိတယ်ဆိုလဲ comment မှာ feedback လေးတွေရေးပြီးတော့အဲပြောဆိုဆွေးနွေးသွားလို့ရပါတယ်เนาะကျွန်တော်တို့ရဲ့ Bad Share လဲ YouTube Channel ကို Like and Subscribe လုပ်ရသေးတဲ့လူတွေလည်း Like and Subscribe လုပ်ထားပြီးတော့ Channel ပေးရဲ့ Comment Button လေးကိုနှိပ်ထားပေးပါဒါမှ Video တင်တိုင်း Notify တွေရနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Facebook Page တွေဖြစ်တဲ့ Bamboo Supply နဲ့ကျော်တိပြ Share ပိုင်းတန်းတွန်းလေးကိုလည်း Like and Follow လေးလုပ်ထားပေးပါအောင်ဒါမှကျွန်တော်တို့ Facebook Page ရှိက Information လေးတွေကိုလည်းမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Video တွေအမြဲတမ်းမျှဝေပေးနေမှာဖြစ်တဲ့အတွက်ကြောင့်မလို့နောက်တဲ့ Video တွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ